ပရိသတ်များအားလုံးမင်္ဂလာပါရှင်စကားချက်နေမွေးနေ့ဆူတောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါရှင်ဒီနေ့ဂျွန်လာတရနေ့မှာမွေးဖွားခဲ့တဲ့နာမည်ကြီးအနုပညာရှင်တူကတော့စပိုင်ဒါမန်စက်ကောင်တဲ့အတူကမ္ဘာတဝန်းပရိသတ်အခိုင်အမာရထားတဲ့ဖြစ်တဲ့မင်းသားဂျွန်ဟော်လန်ဖြစ်ပါတယ်ဂျွန်ဟော်လန်ကိုရှာခွက်ကို 96ခုနှစ်တည်းရာဖြစ်ပါရဲ့ရှင့်လန်ဒန်မြို့မှာကြီးပင်ခဲ့ရတဲ့ဂျွန်ဟော်လန်ရဲ့နာမည်အပြည့်အစုံကသောမတ်စ်ဒယ်လီဟော်လန်ဖြစ်ပြီးတော့ဒါအမေဖြစ်သူနီကိုလာကတပ်ပုံဆီယာမတအူးဖြစ်ပါတယ်ဖခင်ဖြစ်သူဒိုမီနီကာရောစာရေးဆရာတအူးဖြစ်တဲ့အကျင်ကိုဟာတာတယောက်ဆောင်လိုရှင်တအူးလည်းဖြစ်ပါတယ်ဂျွန်ဟော်လန်ကလည်း2022ခုနှစ်မှာတော့ရွှေရှင်လောကမှာစတင်အခြေချခဲ့သူတအူးဖြစ်ပြီးတော့ဘီလီအယ်လီယတ်မှာပါဝင်တယောက်ဆောင်ရင်းနဲ့ပရိသတ်တွေရဲ့တတိထားမှုကိုစတင်ရယူနိုင်ခဲ့ရဖြစ်ပါတယ်စူပါဟီးရိုးပရိသတ်တွေရဲ့အသေးစိတ်စကားတွေဖြစ်တဲ့ကပ္တိန်အမေရိကဆီဗယ်ဝါစပိုင်ဒါမန်နိုဝေဟုံဟုံကမ်မစ်စကားတွေကတော့ဂျွန်ဟော်လန်ကိုထိတ်တန့်မင်းသားတအူးအဖြစ်နဲ့ပရိသတ်တွေရဲ့အတိမတ်ပြုအားပေးမှုကိ
သလို The Secret War of Ariety ကိုဒီတင် version နဲ့ပြန်လည်ကူးရမှာလဲပါဝင်သရုပ်ဆောင်ဝင်ရခဲ့တာဖြစ်ပါတယ်ဘာဒီပါတုံဟောလည်းဒီနေ့မှာကြောက်တဲ့28နှစ်ပြည့်မွေးနေ့ကစပြီးတော့ရှေးဆက်ရှောင်းမဲ့အလိပညာခီးလက်မှာလည်းအောင်မြင်မှုတွေများစွာကိုစုခုနိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမကောင်တောင်းပေးလိုက်ရပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်မွေးနေ့ဆုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသည့်အမည်နေ့ရက်လေးစာမွေးနေ့ရှင်အမည်နေ့ရက်လေးစာအသက်အလားတပုတ်၅ပုံနဲ့အတူ Star Channel Facebook Page ရဲ့ Messenger မှာလည်းတောင်းဆိုနိုင်ပါတယ်။မွေးနေ့ဆုမွန်လာရေးကို Cele ပြေဆုံးစွာနဲ့မွေးနေ့မရောက်ခင်၃ရက်အလို့ကြိုတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမေတ္တာရခံချင်ပါတယ်ရှင့်ဒီနေ့မှကြားရောက်တဲ့မွေးနေ့ရှင်ဒီအားလုံးပဲဒီနေ့မွေးနေ့ကစပြီးတော့ကိုချစ်ခင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေနဲ့အတူမွေးနေ့တိုင်းကိုလည်းကြော်ရွှင်စွာနဲ့ဖြတ်သန်းနိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင့် Bye bye